karaoke ticker. ဒီကနေ့ဘက်ကကျွန်တော်ဒီ karaoke ရဲ့တမိုင်းကြောင်းနဲ့ဒီမြန်မာပြည် karaoke ရောက်လာတဲ့အခါမှာကျွန်တော်တို့ကြုံရတဲ့အဲဟိုကျွန်တော်တို့ရှေ့မှာဖြတ်သန်းရတဲ့ karaoke ကိစ္စတော့ကျွန်တော်ပြောခဲ့ပြီးပါပြီ။ဒီဘက်တော့ကျွန်တော်ဒီ karaoke ထဲမှာကျွန်တော်တို့ဟိုထူးထူးကြကြပါဗျာ။ကြုံခဲ့ရတဲ့ကိစ္စလေးတစ်ခုကိုကျွန်တော်ပြောပြခြင်းပါတယ်။ဒီလိုဗျာ။